ကျွန်တော်ဒီစပုံးစီကိစ္စနဲ့ပတ်သက်တော့ကောလာဟာလာတွေထွက်နေတာရှိပါတယ်။အဲဒီကောလာဟာလာတွေထွက်နေတဲ့ဟာတွေကိုပြည်ရင်ကျွန်တော်ရဲ့အချို့မတမာတဲ့မီဒီယာတွေလည်းပြန်ဖြန့်တော့အတွက်ကြောင့်မလို့ဒါစီဆိုင်တွေအချို့နေရာတွေမှာပိတ်တဲ့ဟာတွေတို့စီရှားပါနေပြီလို့ဖြစ်ပါတယ်။ဒါတွေဖြစ်နေတယ်။အဲဒီကတော့ကျွန်တော်ပြောချင်တာကတော့ဒီတိုင်းပြည်တွင်းမှာတော့ကျွန်တော်စပုံးစီနဲ့ပတ်သက်ပြီးပြင်သွင်းထားတဲ့စီစပုံးစီအလုံးလောက်ရှိပြီဖြစ်ပါတယ်။အဲ့ဒီခေတ်တော့ကျွန်တော်ကရက်နယ်ပဲပြောတာပါဗျာ73ဒီကနေ့ရက်စာကျွန်တော်တို့ဒီမှာအလုံးလောက်ရှိတယ်လို့ဒါရှိတယ်အခုဆိုရင်အဲ့ဒီကျွန်တော်ရခင်တော့ရှိနေကြပမာတာထက်တောင်ပါပဲပို့ပြီးရှိနေကြတဲ့ဟာဖြစ်ပါတယ်အဓိကပြဿနာဖြစ်ရတဲ့အကြောင်းရင်းကတော့ကျွန်တော်တို့အနေနဲ့ကဒီ73ဒီဈေးနှုန်းတည်ငြိမ်ရေးအတွက်ဒေါ်လာတွေရောင်းချပေးထားတာရှိတယ်ရောင်းချပေးထားတဲ့ထုတ်သွင်းတဲ့ကုမ္ပဏီတွေကိုကျွန်တော်တို့ကခုနောက်ပိုင်းမှာဒါ1850ချီဈေးနဲ့ပေါ့နော်ကြောင်းချခိုင်းတယ်ကြောင်းချခိုင်းတဲ့အချိန်မှာဒါသူတို့အနေနဲ့ဒါဒေါ်လာနောက်ထပ်လည်းမပေးနိုင်တော့ဘူးအဲဒါကြောင့်မလို့ဒါနဲ့မကြောင်းချခြင်းတဲ့အတွက်ကြောင့်မလို့နေရာတွေကိုစီးရီမရှိတော့ဘူးဆိုတော့ကောလာဟာလာတွေဖြန့်နေတာရှိပါတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကသက်ဆိုင်တဲ့တွေကိုအသိပေးတာတွေပေးပေးရတယ်ဒါဖောင်ရွက်လျက်ရှိပါတယ်ဒါကြောင့်ကျွန်တော်တို့ကပုံမှန်ဒီထဲမှာတော့ကျွန်တော်တကြံရုံးပြည့်ရတဲ့ညခန္ဓာပုံမှန်ရောင်းဝယ်နေကြဖြစ်တဲ့အတိုင်းပဲကျွန်တော်တို့စသုံးပြီးဖြန့်ပြီးရောင်းချတယ်ဒေါ်လာတွေရောင်းချပြီးဒေါ်လာရောင်းချပြီးတဲ့အစီအစဉ်တွေလည်းအဲကျွန်တော်ခွင့်ပြုချက်ရထားပြီးသားလူတွေကိုမနဲ့ဖြန့်မှာစတင်ရောင်းချပြီးမှာဖြစ်ပါတယ်ဒါပြင်သူစသုံးပြီးနဲ့ပတ်သက်လာတော့ကြာလမ်းမှာလည်းကျွန်တော်တို့ဒါမြန်မာနိုင်ငံတို့ဝင်ဖို့အတွက်အတီးဒီကော်မတီတီးရတင်ဆက်လာတဲ့စသုံးစီတွေကိုလည်းဒါရရှိဖို့လမ်းမှာရောက်ရှိနေတဲ့စီတွေလည်းရှိပါတယ်ကျွန်တော်ပြောချင်တာကပြည်သူလူထုအနေနဲ့73စီနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီကောလာဟာလာတွေကိုအယုံကြည်ကြပုံနဲ့73စီနဲ့ပတ်သက်ပြီးတော့ကြာဒါအလုံးလောက်ရှိတဲ့အကြောင်းကျွန်တော်ဒါဖတ်ပြီးတော့ကြာဒါအတိအပြပြောကြားလိုပါတယ်ကျေးဇူးတင်ပါတယ်